Marbury vs. Madison Judicial review checks and balance GED social study Marbury vs. Madison Justice of the Peace လို့ ခေါ် တယ် တရားသူကြီး 42 ယောက် အစ်တကို ထက် ခံ ခဲ့ တယ် အဲ့ 42 ယောက် လုံးက သူ့ ပါတီ ဝင် Federalist Party ဝင် တွေကြီး ပဲ သူ ချက်ချင်း ခံ လိုက် တယ် အဲ့ သူ ယာတို့ က မစင်း ခင် အမြန် ပေါ့ နော် အမြန် ခံ လိုက် တယ် ပြီးရင် နောက် ထပ် Second Court of Justice ပေါ့ နော် Second Court Justice 16 ယောက် ကို လည်း သူ ခံ လိုက် ပြန် တယ် သူ့ လူ တွေ ပဲ Judiciary Act of 1789
Nenele Supreme Court ကို overpower ဖြစ်အောင်လုပ်ထားတယ်။ ဘယ်လို လုပ်ထားလဲဆိုတော့ Supreme Court တည်တဲ့ lower court တင်မဟုတ်ဘူးတဲ့ ဘယ်သူတွေပါ ခိုင်းလို့ရလဲဆိုရင် any government official ပေါ့နော် အစိုးရ ရာရှိတွေ တော်တော်များများကိုလည်း Supreme Court က အမိန့်စာ ထုတ်ပြီးတော့မှ ခိုင်းကျင်တဲ့ အပိုင်ကို ခိုင်းလို့ရတယ် ဒါဆို Supreme Court က ဒီ ဥပဒေ အတိတ်အကြောင်းမလို့ overpower ဖြစ်နေတယ် Amazing, of mandamus writ of mandamus writ of mandamus government official judiciary 1789 ရဲ့ဆက်ရှင်17ကြောင်းမလို့ဒါကသူကစူပရင်ကော့ကအိုဗာပါဝါဖြစ်နေတယ်ပေါ့နော်အိုဗာပါဝါဖြစ်နေတဲ့အပြင်ကိုမှာကျွမ်းတန်ကလဲတယ်သူရာထူးကမစင်းခင်ချက်ချင်းပဲတရားသူကြီးတက်တက်ခန့်ပြလိုက်တယ်ပေါ့နော်အဲ့ဒီခေတ်တုန်းကရာထူးအတိတ်တစ်ခုခန့်မယ်ဆိုရင်အလုတ်ခန့်စာဆိုတာလိုတယ်ပေါ့နော်အလုတ်ခန့်စာလိုတယ်ဒါအလုတ်ခန့်စာပေါ့ဒီတိုင်းခန့်လို့မရဘူး အလုတ်ခန့်စာလို့ခေါ်တယ်ကျွန်တော်တို့ကအဲ့တုန်းကဘယ်လိုခေါ်လဲဆိုရင် တယောက်ချင်းကသူ့ကိုအလုတ်ခန့်ပါတယ်ဆိုတော့ကော်မရှင်အလုတ်ခန့်စာကိုတယောက်ချင်းရရမယ်တမရကိုယ်တိုင်လည်းလက်မှတ်ထိုးထားရမယ်အဲ့လိုရမှာပဲသူတို့ရဲ့ယာထူးကိုတယောက်ဝင်ယူလို့ရတယ်အဲ့တစ်ချက်ကိုသိရမယ်ပေါ့နော်ဒါဆိုရင်စဉ်းစားကြည့်ပေါ့ဂျွန်အဒမ်ကနောက်တရက်နှစ်ရက်ဆိုရင်ယာထူးကဆင်းပေးရတော့မယ်ခန့်ရမယ်လူတွေကအများကြီးပဲဒီမှာသူအများကြီးပဲခန့်ပလိုက်တာ၄၂ရက်ဆက်၆ရောက်
ပြီးဆိုရင် John Adam ကလည်းအဲ့ဒါကိုဘသူ့ကိုခိုင်းလဲဆိုရင် Secretary of the State John Adam ရဲ့လက်အောက်မှာကျွန်တော် Secretary of State တယောက်ရှိတယ်သူ့ရဲ့လက်အောက်မှာ Secretary of State အဲ့တော့ရုတ်တရက်ကြည့်လိုက်ရင် Secretary of State ဆိုတာက John Adam ရဲ့အတွင်းရေးမှူးလို့ပါလို့ပေါ့တကယ်တမ်းကသူကအတွင်းရေးမှူးမဟုတ်ဘူး ဒီနေရာမှာ secretary ဆိုတာအတွင်းရေးမှူးလို့ဘာသာမပြန်ဘူးကျွန်တော်တို့က secretary of the state ဆိုတာကနိုင်ငံခြားရေးဝန်ကြီးဌာနရဲ့ဝန်ကြီးလို့ဘာသာပြန်ရမယ်ဆိုတော့နိုင်ငံခြားရေးဝန်ကြီးပေါ့နော် secretary of state ပေါ့အဲ့တော့ secretary of state က John Adam လက်ထက်မှာဘယ်သူလဲဆိုရင် John Marshall ဖြစ်ပါတယ်တဲ့နော်ဒါဆိုရင်ကျွန်တော်ပုံလေးတစ်ချက်ပြပေးမယ်အခုဒါက John Marshall John Marshall ကဘယ်သူလဲဆိုရင် Secretary of the State ဖြစ်မယ်ဘယ်သူရဲ့လက်အောက်မှာလဲဆိုတော့တမရ John Adam ရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေပါတယ်ဒါဆိုရင်တမရ John Adam ကဘယ်လိုပြောလဲဆိုတော့တမရ John Adam ကသူ့ရဲ့ Secretary of the State ကိုအလုပ်ခန့်စာတွေရေးခိုင်းတယ်ပေါ့နော်အလုပ်ခန့်စာတွေရေးဆိုတော့ Marshall ကလည်းသူတက်နိုင်တဲ့လောက်အလုပ်ခန့်စာတွေမြန်မြန်ရေးတယ် น่ะถ้าอลุขั้นษาอีอายีเว้ยบ่เนาะยีပြီးတော့มาตําราကိုလည်းตัวလက်မှတ်ထိုးခိုင်းရသေးတယ်ตําราကလည်းလက်မှတ်ထိုးတယ်ထိုးပြီးဂျိုမာရှေကတယောက်ချင်းစီကိုไล่ပြီးတော့ဝေရမယ်ဒီအလုပ်ခန့်စာတွေကိုခုနကလေးစက်လေးစက်နှစ်ယောက်နဲ့ဆက်ချောက်ယောက်အကုန်လုံးကိုတယောက်ချင်းไล่ဝေရမှာဆိုတော့ဝေတာမပြီးဘူးမပြီးလိုက်ပဲနဲ့ဒီตําราကဂျွန်ဒန်ကစင်းပေးလိုက်ရတယ်အဲ့အချိန်မှာตําราအစ်စ်ဖြစ်တယ်သော
Yare, not yet good in Yama. John Adaye, the Taya P. Wabi, a tipchete, Thomas Jefferson, Talabi Chapare. As a pony, you know, in Nelly, daylight on me. Ero Joan Tanga, P. Wabi Machido. Do Yadua, P. Wabi. Ajima Sashimaga, Thomas Jefferson, Talabi.
Thomas Jefferson telah ada cima. Secretary of the State kah le piang nua bi, no? Secretary of the State kah atip cipta bi. Dah so ye, di cuma share le, dah cuma share bo, no? Cuma share kah, di sebuah bo ma, alolol ni le. Alolol ni ni ma, nanti ya kuda itu cuma lo, tu le, memilai bu. Secretary of the State. Kalau hari jangan ni leh, so di mana cici ini, commission ni jangan ni leh, bawa tu sebuah bawa, tu memilai, tu memilai tu tu apa? Cuma siapa jaru tu tu apa ni? Cuma siapa jaru tu tu apa bawa? Bahaya tu leh so ini. Cuma siapa di bawah tu apa? Jaru tu tu apa? Secretary of the State mahu tau, no? Saya tu apa? Kuna Secretary of the State. Aku cuma siapa bahaya tu aje leh so ini. Supreme Court ye Chief Justice pih tu aje leh. Jaru tu bawa mah. Supreme Court suruh Supreme Court ye tiada tuji pih tu aje. Tiada tuji coba, no? Tu jaru tu tu aje. Kami tu target ni alur dia lah, mabih deh, no? Tu ni ya mah asal hobi labio wen ame tiaw kape tu leh so ini. Medicine mah aje, no? Tazo, temara ate pihatwa bi, jual dalam siro, jual dalam jono piala itu me. Nau temara aga, Thomas Jefferson letak pihatwa bi. Thomas Jefferson aga new president, Madison aga jaro new secretary of state. Jadi tuan new secretary of state juga tahu, tuan new president juga tahu. Adanya James Madison ah, tu ye sebuah ulai jauh tu, tu sebuah mah, alukan zari mihai jani dia lah tu ye. Alukan zari mihai jani dia lah, di luar itu sebiji alukan ya malah, nama pi dia, saya beri mepi ya dia, tu pi ya malah so biji mah, tu macam fasaun tuan me, tu macam fasaun no, no lu biar si lai de, apa dia lezat lo. Ajin tamara hal letak ka alukan zai di aku tamara ate telah bi pihat itu eh cuma wen abu lo tamat jefferson tamat biro ma tari ku tiaw ma sebi pesa malu bu lo tamat jefferson amin pilih de ada ne secretary of state ate ka medicine le tu le tahu lo siapa malu rau sura tari ku sama wen rau bo no commission udah time tara lai de tara lai do jatna siapa ka betul leh sura Marbury bo no Marbury apa tanah siapa? Belum apa tanah siapa leh tu ye? Marbury apa tu leh bawa no? Kali pihal ayam. Marbury apa tu leh tu lo? Alukan me biar biar mah alukan zaman ya di le. Justice of Peace dia ada yau be. Tu ye pon leh jono biar bi me. Kalau tu bawa. Kalau Marbury aja lo, alukan za meyadi le Justice of the Peace bawa no. Tapi orang alukan za ya mah be tuat tapi orang mah tahu hijau lo ya mah. Kalau tu tu alukan za meyadi tu, tu ni ada ya ni bisa tuat papi le so thoda bawa no. Tu tiaw teh meyadi be jendi le, jendi lu dia lo ya gom bisa tuat thoda thoda bawa mah. Medicine ku dia suai boleh dia bawa no. Medicine itu yang saya boleh lakukan. Medicine apa tu lo mahu biar ada, no? Mahu biar memang mahu biar ulo. Dia tu asal dia, no? Rana dia muka la, no? Dia muka Marbury versus Medicine. Rana Marbury di aku Secretary of the State atipsi dia Medicine tu dia asal dia. Mahu biar memang lakukan saja mahu biar ulo biar. Rana dia asal dia kahmat dia asal dia itu Marbury apa lo lepas lo Supreme Court tu. Dah Supreme Court bawa, Supreme Court itu petition tahu ni, petition ten ni bawa, petition ten ni semua cara jenaruh, ada nak kan ni, tambah mahu ni, down sura bawa, kalau down sura ni, Supreme Court ni ni, amazah tahu bila, amazah tahu bila mah tu gu, di commission tahu bila, lo bila so bila mah, Supreme Court tu bila, nampu nasa tu lo dia semua tu. Kuna ka ubedi taku shi gane no, jano bjo gane, Judiciary Act of 1789, ya, Supreme Court di bawa shi de,
chaite government official တရားရောက်ကိုအမိန့်စာထုတ်ပြီးတော့မှဒါလုပ်လိုက်ဒါလုပ်လိုက်ဆိုပြီးတော့မှတောင်းဆိုခွင့်ရှိရယ်ခိုင်းခွင့်ရှိရယ်အဲ့ဒါကိုသိတဲ့အတွက်ကြောင့်မလို့ Marbury က Supreme Court ကို petition တင်ခိုင်းပြီးတော့မှ petition လုပ်ပြီးတော့မှဘာလုပ်လဲဆိုရင် Supreme Court အနေနဲ့ Madison ကို writ of mandamus ထုတ်ပြီးတော့ဒါတွေဆက်ပြီးတော့ဝေခိုင်းပါလောက်ခန့်စာဆက်ပြီးဝေခိုင်းပါလို့ပြောတယ်ပြောတော့ Supreme Court မှာခေါင်းဆောင်ကဘာသူလဲဆိုရင်ဂျွန်မာရှယ်ဆက်စလန်းအခုမှစမှာပေါ့နော်အဲ့တော့ဂျွန်မာရှယ်ကဒီကိစ္စအစအဆုံးသူကသိတယ်ဘာဖြစ်လို့သိရလဲဆိုတော့သူကိုယ်တိုင်ကလည်းငကိုယ်တည်းကအစတုန်းက Secretary of State ဖြစ်ခဲ့တာဟုတ်အဲ့တော့သူဝေဖို့ကြံခဲ့တယ်သူ့စပွဲပေါ်မှာကြံခဲ့တဲ့အမိန့်စာတွေကိုသူသိတယ်သူဝေဖို့ကြံခဲ့တဲ့အတွက်ကြောင့်မလို့ဒီလိုပြဿနာကြီးဖြစ်လာတယ်ဆိုတာလည်းသူကသိတယ်။သိတဲ့အတွက်သူဒီ Marbury ကိုပြောတယ်ပေါ့နော်။ဟုတ်တယ် Marbury ဒီအရင်သမ္မတလက်ထက်တုန်းကအလုတ်ခန့်စာမရသေးတဲ့သူဖြစ်တယ်။သူ့အနေနဲ့အလုတ်ခန့်စာရသင့်တယ်လို့သူကပြောတယ်ပေါ့နော်။ဒါဆိုရင် Chief Justice Marshall ရဲ့အဆိုအရဒီအမှုမှာ Marbury ကရသင့်တယ်ပေါ့။သို့တော့ Marbury ပြောတဲ့writ of mandamus ဆိုတာ supreme court ကထုတ်ပေးခွင့်မရှိပါဘူးတဲ့။ဘာဖြစ်လို့လဲဆိုတော့တဲ့ဂျွန်မာရှယ်တီးတဲ့ဘာကိုပြန်ပြီးတော့ review လုပ်လိုက်လဲဆိုရင်ခုနကဂျွန်အဒမ်လက်ထက်ကထုတ်ခဲ့တဲ့ power over power ပေးထားတဲ့ဥပဒေကြီးတစ်ခုရှိတယ်။အဲ့ judiciary act of 1789ကိုသူပြန်ကြည့်လိုက်တဲ့အခါမှာနော်မာရှယ်ကဂျွန်မာရှယ်ကပြန်ကြည့်လိုက်တဲ့အခါမှာဒီဥပဒေကြီးဒီအရန်ကို over power ဖြစ်နေတယ်constitution နဲ့မကိုက်ပါဘူးဆိုပြီးတော့မှသူကတွေ့ရှိတယ်တွေ့ရှိရတဲ့အတွက်ကြောင့်မလို့ဒီဥပဒေကို constitution နဲ့မကိုက်ဘူးလို့သူကကြေညာလိုက်တဲ့အတွက်ဒီဥပဒေကပြတ်သွားတယ်ဒီဥပဒေမရှိတော့ဘူးဆိုရင် supreme court ဒီ over power မရှိတော့ဘူး supreme court ဒီ writ of mandamus ကိုထုတ်ခွင့်မရှိတော့ဘူး writ of mandamus ထုတ်ခွင့်မရှိရင် medicine ကိုအတင်းဓာတ်တွေဝေခိုင်းလို့မရတော့ဘူးအလုတ်ခန့်စာတွေဝေခိုင်းလို့မရတော့ဘူးအလုတ်ခန့်စာရောက်မလာဘူးဆိုရင် Marbury လည်းအလိုလိုဘာမှဖြစ်တော့ဘူးလဲဆိုရင်ခုနကသူလိုချင်တဲ့ယာတူမရတော့ဘူးဆိုတော့ဇလန်းကအဲ့လိုလေးဖြစ်သွားပြီးတော့မှနောက်ဆုံး Marbury ကရှုံးသွားတယ်သူလိုချင်တဲ့ယာတူမရဘူး Supreme Court ကလည်း writ of mandamus ကိုမထုတ်ပေးဘူးဘာဖြစ်လို့မထုတ်ပေးလဲ Judiciary Act of 1789 ဒီ over power ဖြစ်နေတယ် Constitution နဲ့မကိုက်ဘူးဆိုပြီးတော့မှဂျွန်မာရှယ်ကပြန်ကြည့်ပြီးတော့ပြန်ပယ်ချလိုက်တယ်ဆိုတော့ဒီ law ကိုပြန်ကြည့်ပြီးတော့မှပြန်ပယ်ချတဲ့အတွက်ကြောင့်မလို့အဲ့ဒီခေတ်ကJudicial review ဆိုတဲ့စကားလုံးလေးပေါ်လာခဲ့တယ်။ဒါဆို judicial review ဆိုတာဘာလဲဆိုရင် Supreme Court တိသမ္မတပဲဖြစ်ဖြစ် Congress ပဲဖြစ်ဖြစ်သူတို့ကထုတ်တဲ့ဥပဒေအစ်စ်တွေကိုပြန်ကြည့်ခွင့်ရှိတယ်။ပြန်ပြီး review လုပ်ခွင့်ရှိတယ်။ပြန်ပြီး review လုပ်လိုက်လို့ဒါတွေဒီ Constitution နဲ့မကိုက်ဘူး over power ဖြစ်နေတယ်။ဒီလိုမျိုးတွေ့ရှိတယ်ဆိုရင် Supreme Court အနေနဲ့အဲ့ဒီဥပဒေတွေကိုunconstitutional လို့ကြေညာခွင့်ရှိတယ်။အဲ့လိုကြေညာလိုက်ပြီဆိုတာ ਨੇ အတစ်ထုတ်ထားတဲ့ဥပဒေတွေသမ္မတရဲ့လုပ်ရက်တွေအကုန်လုံးပြတ်သွားတယ်ပြတ်ပြဲသွားတယ်။ဒါဒီ Supreme Court ရဲ့ judicial review တဲမှာဒါပါဝါတစ်ခုဖြစ်လာတယ်ပေါ့နော် Supreme Court ရဲ့အာဏာတစ်ခုဖြစ်လာတယ်။အရင်တော့ဆိုရင်ကျွန်တော်တို့က government branch 3ခုရှိတယ်။ executive legislative judicial မှာ judicial branch ကတိတ်ပြီးတော့ပါဝါမရှိသလိုဖြစ်နေတယ်။အခုဂျွန်မာရှယ်ရဲ့လက်ထက်ဒီအမှုဖြစ်တော့မှာပဲ judicial review ဆိုတဲ့ power ဒီ supreme court မှာရှိတယ်ဆိုတာကိုပြသခဲ့တဲ့အတွက် american နိုင်ငံရဲ့ checks and balance မှာညံ့ညတ်တာဖြစ်သွားခဲ့ပါတယ်ဒါဆိုရင်ဒီအမှုလေးဒီလူတွေလည်းများတယ်နာမည်တွေလည်းရှုပ်တယ်ပြီးတော့ဒီစကလုံးတွေပေါ့နော်ဒီ writ of mandamus တို့ commission တို့ဒီစကလုံးတွေအားလည်းရှုပ်တဲ့အတွက်ကြောင့်မလို့ကျောင်းသားရဲ့အနေနဲ့တည်တည်ချာချာဖတ်ဖို့လိုအပ်မယ်ကျွန်တော်တက်နိုင်တယ်လားပုံနေနဲ့မြင်အောင်ရှင်းပြခဲ့တယ်တကယ်လို့မရှင်းတာရှိရင်သိချင်တာရှိသေးရင် comment မှာဆက်ပြီးတော့ကျွန်တော်ကိုမေးလို့ရပါတယ်ဒီလိုမျိုးအမှုတွေကိုကျွန်တော်အချိန်ရရင်ရသလိုလုပ်ပြီးတော့မှတင်ပေးသွားမှာဖြစ်ပါတယ်အခုလိုနားထောင်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြမယ်